ဟုတ်ပြီလေမင်္ဂလာပါခင်ဗျအားလုံးပဲမင်္ဂလာပါနော်အားလုံးပဲမင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ပါအခုငန့်ကြီးကိုပေါ့နော်ဟိုမေးစရာလေးတစ်ခုလောက်ရှိလို့ပေါ့နော်ဟုတ်ကဲ့ပါမေးပါဟုတ်ကဲ့အခုလက်ရှိအခြေအနေမှာပေါ့အခုကိုရိုကိုဗစ်ကာလမှာလည်းဘယ်လိုပြောမလဲအလောက်ကန်ခွင့်လန်းနေရလဲရှားပါနေတဲ့အချိန်ပေါ့ဟုတ်ကဲ့ဒီအချိန်တွေမျိုးမှာငန့်ကြီးကအလုံးရှိရတဲ့ဘာဖြစ်လို့ဆက်ရုံအလုံးမလုံးတော့ပဲနဲ့အပြစ်မှာဖက်ပြီးရက်တည်နေတာကိုအခုတွေ့ရတာပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်လုံငန်းကြီးအခုလိုမျိုးအချိန်တွေမှာအကူကထူးဆန်းနေတာပေါ့ငန်းကြီးဘာဖြစ်လို့ဆက်ရုံအလုံးမလုံးတော့ပဲနဲ့အလုံးဆက်ရုံအလုံးရှိပါရဲ့နဲ့ဘာကြောင့်အပြစ်မှာရက်တည်နေတာလဲပြီးတော့ဘာစီးပွားရေးတွေကိုအဓိကထားပြီးလုပ်နေတာလဲဆိုတော့အခုတစ်ချက်တော့ပြောပြပါဟုတ်ကဲ့ပါကျွန်တော်ပြောပြပါမယ်ကျွန်တော်ဘာဖြစ်လို့လက်ရှိအလုပ်တွေရန်နာပြီးတော့အလုပ်ထွက်လိုက်ရလဲဆိုရင်ပေါ့နော်ကျွန်တော်အပြစ်မှာအလုပ်တစ်ခုလုပ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့အရင်တော့ပေါ့နော် network marketing နော် network marketing ကျွန်တော်နေစားအလုပ်နဲ့ကျွန်တော်တွဲလုပ်ခဲ့တယ်အခုဆွမ်းနာတော့ပြောတဲ့အလုပ်ပေါ့နော်အဲ့လိုမျိုးအပြစ်မှာလုပ်ခဲ့တယ်ဒါပေမဲ့အခုကျွန်တော်အဲ့အလုပ်တွေရန်နာပြီးတော့ဘာကြောင့်အပြစ်မှာလုပ်ရတာလဲဆိုရင်ကျွန်တော်အရင်လုပ်တဲ့စီးပွားရေးမှာပေါ့နော်ပြောမယ်ဆိုရင်ပုံမှန်ပြီးတော့ကောင်းမွန်တဲ့ခွင့်လန်းတွေမြင်လာတယ်ဒီလိုလို့ရှိရင်လည်းလက်ရှိနေစားအလုပ်တွေပေါ့နော်နေစားအလုပ်တွေထပ်ပုံမှန်ပြီးတော့လည်းဝင်ငွေရလာတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ကအဲ့ဒီအလုပ်တွေရန်နာပြီးတော့ဒီအလုပ်မှာပဲကျွန်တော်အပြင်မှာနော်တကူသေးပေါ့နော်အဲ့လိုမျိုးရက်တည်ပြီးနေတာဖြစ်ပါတယ်ခင်ဗျ။အော်အရင်လည်းကောင်းတယ်အရင်လည်းအဆင်ပြေတယ်နော်ဟုတ်ကဲ့အဲ့ဒါဆိုလို့ဆိုရင်ကိုမေးကြည့်မယ်ဘယ်လိုအားသာချက်တွေများရှိလို့ဒီလိုလက်ရှိပုံမှန်လစာဝင်ငွေလေးတွေရနေတဲ့စက်ရုံမို့ကိုကစွန့်ပယ်ပြီးတော့မှဒီလိုမျိုးအပြင်ကအဲ့လို network marketing ပေါ့နော်ဒီပြောတဲ့ network marketing ကိုလောက်ကန်ရတာဘာအားသာချက်တွေများရှိလို့လဲဆိုတော့အခုတစ်ချက်လောက်ရှင်းပြပေးပါလားဟုတ်ကဲ့ပါအားသာချက်ကတော့အများကြီးရှိပါတယ်เนาะဒီဟာကြည့်နေတဲ့သူတွေကိုလည်းကျွန်တော်အားသာချက်တွေကိုလည်းပြောပြခြင်းနဲ့เนาะအခုလည်းပုံမှန်ပြီးတော့ကျွန်တော်နားလည်သွားအောင်ပေါ့เนาะကျွန်တော်ရှင်းပြခြင်းပါတယ်အားသာချက်ကပါလဲဆိုရင်တော့တမျိုးတည်းပါပဲအားသာချက်ကတော့စူးစမ်းရင်စူးစမ်းသလောက်ရရှိတာဖြစ်ပါတယ်ဝင်ငွေအနေနဲ့ပေါ့เนาะဒါကြောင့်မလို့ဆိုရင်ကျွန်တော်ကအဲ့ဒီအားသာချက်ကိုကျွန်တော်အရန်ကြိုက်လို့ပေါ့เนาะဆန္ဒတော့အခုပြောခဲ့သလိုပဲကျွန်တော်အပြင်မှာเนาะအဲ့လိုမျိုးနေတာဖြစ်ပါတယ်အပြင်မှာတခြားအလုပ်တွေမလုပ်တော့ဘဲနဲ့ဒီ network marketing လုပ်ပဲလုပ်တာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ပြီအဲ့လိုမျိုးတခြားအားသာချက်တွေအများကြီးရှိတယ်ပေါ့เนาะဟုတ်ကဲ့အားသာချက်ကငွေရေးကြီးရေးနဲ့ပတ်သက်ပြီးတော့လည်းအားသာချက်ရှိတယ်ဟုတ်ကဲ့ဒီတော့လို့ရှိရင်ခဏပြောလို့ညီပြောသလိုပေါ့တခြားအားသာချက်အကုန်လုံးပဲဆိုတော့အချိန်ပိုင်းအနေနဲ့လည်းကိုယ့်ရဲ့ကိုယ်ပိုင်ပုံစံမျိုးနဲ့လုပ်လို့ရတယ်ပေါ့အဲ့လိုမျိုးလားညီဟုတ်ကဲ့အချိန်ပိုင်းလိုမျိုးပေါ့နော်အချိန်ပိုင်းအနေနဲ့လည်းကိုယ့်ရဲ့ကိုယ်ပိုင်အချိန်မှာကြိုက်တယ်လို့မျိုးပေါ့နော်ဒီလိုမျိုးလုပ်လို့ရပါတယ်ခင်ဗျဟုတ်ကဲ့ဩအဲ့ဒါကြောင့်မလို့ဒီစီးပွားရေးကိုလောက်ဖြစ်သွားတယ်ပေါ့ဟုတ်ဟုတ်ပါပြီအကူကတော့အခုလက်ရှိအချိန်ဒီမှာအကူကြားနေရတာပေါ့နော်ဒီအပြစ်မှာပေါ့အပြင်မှာဘယ်လိုလဲဆိုတော့ success small success small ဆိုလူတိုင်းလိုလိုပြောလာကြတယ်ဟုတ်ကဲ့ဟုတ်ပြောလာကြတဲ့ပုံပေါ်မူတည်ပြီးတော့မဟုတ်နော် success small ဘာဖြစ်လို့များဒီလောက်တော့မှဟိုနာမည်ကြီးကြီးနေရလာလဲဆိုတော့ကိုယ်လည်းသိချင်တော့ပေါ့နော်ဟုတ်ကဲ့သိချင်တဲ့အတွက်ကြောင့်မို့ကိုပေါ့ဝင်ချင်ပါလဲမေးကြည့်ကြည့်တယ်တချို့လူတွေတော်တော်များများကတော့ဟောလူတွေတော်တော်များများကတော့အဖြေကိုဘယ်လိုရောမဲ့တိတ်ပြီးဟိုလည်းပြောမယ်ရှင်းရှင်းလင်းလင်းတိတိကျကျပြောပြမတက်ပေမဲ့ကောင်းတာကိုတော့သူတို့သိကြတယ်ဒါပေမဲ့ညီလေးတို့လိုမျိုးအခုလိုမျိုးအတွေ့အကြုံရင်ကျက်လာတဲ့လူတွေယာတူးတွေရတာတယ်အခုကိုကြားတာတော့ညီလေးကယာတူးရတာပြီပြောတယ်ဟုတ်ကဲ့ပါယာတူးများရတာလည်းဟောယာတူးကတော့ Success Small Company မှာ Goal လို့ခေါ်တဲ့ယာတူးဖြစ်ပါတယ်ခင်ဗျာဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဘလို့ဝင်ငွေတွေရပြီးတော့ဘလို့အောက်မှာ Network တွေမှာဘလို့ဒီအတိုင်းတာဒီရှိနေပြီလဲဆိုတော့အခုတစ်ချက်တော့ဝင်ဝင်နေနေကတော့2000ကျော်ပေါ့နော်2800ကနေ3000အဲ့လိုမျိုးရတာဖြစ်ပါတယ်ထိုင်းဘတ်ဝင်ပေါ့နော်ဆက်ဆက်စမောကုမ္ပဏီမှာဟုတ်ကဲ့အဲ့ဒါဆိုရင်စက်ရုံစီးပွားရေးနဲ့ဆိုင်အများကြီးတာတာပေါ့အတော်တော်အဆင်ပြေတယ်ကိုအရင်တော့ကဆိုကျွန်တော်ထိုင်းနိုင်ငံမှာလုပ်ခဲ့တာတော့ကြာပြီကျွန်တော်ရဲ့ဘောမှာတစ်ခါမှအဲ့လိုမျိုးဝင်ငွေမြောက်များစွာမရဘူးဒါပေမဲ့ဒီကုမ္ပဏီမှာလာလုံးမှာပဲကျွန်တော်အဲ့လိုမျိုးရတာဖြစ်ပါတယ်ဟုတ်ကဲ့တော်တော်စက်ရုံမှာလုပ်မယ်ဆိုရင်တော်တော်အလုပ် OD တွေအချိန်ပေးပြီးမှလုပ်ရမှာပေါ့နော်ဟုတ်တယ်တော်တော်အချိန်ပေးရတယ်ဒီ network marketing မှာကျတော့တိတ်ပြီးလည်းအချိန်ပေးစရာမလိုဘဲနဲ့ကိုလုပ်လို့ရတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့အယားကိုလည်းအဆင်ပြေတယ်ဟုတ်ကဲ့ကိုယ့်ရဲ့ကိုယ်ပိုင်အခြေလို့လုပ်လို့ရတာပေါ့အဲ့လိုမျိုးဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့အဲ့ဒါဆိုတော့တော်တော်ကောင်းတာပဲကိုလည်းစိတ်ဝင်စားတယ်ကိုလည်းလုပ်လို့စဉ်းစားထားတာပေါ့တွေးထားတယ်အဲ့ဒီတော့ကိုလည်းအဲ့ဒါကြောင့်မလို့ပို့ပြီးတော့ကကနနာပြီအောင်ငှက်ကြီးလေးကိုကမေးတာဟုတ်ကဲ့ပါကိုဆိုလည်းအပြင်မှာဘယ်လိုပြောမလဲစက်ရုံပုံစံမျိုးနဲ့မလုပ်တော့ပဲပဲနဲ့အပြင်မှာကိုယ့်ရဲ့ကိုယ်ပိုင်စီးပွားရေးတော့လုပ်တယ်ဒါပေမဲ့အကိုတို့လည်းဝင်ဝင်ရတာပဲဒါပေမဲ့အကိုကြားရတာတော့ညီလေးတို့စီးပွားရေးတွေကြတော့ဘယ်လိုလဲဆိုတော့ဝင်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 ကိုအောက်ကပေါ့နော်ဟိုဘယ်လိုလဲကိုယ့်ရဲ့အဖွဲ့အစည်းတွေကြီးမားသွားပြီဆိုလို့ရှိရင်အကိုတို့လိုမျိုးဟိုလာစင်ရမယ်ဝင်ငွေအတွက်ပူပန်စရာမလိုတော့ဘဲနဲ့ငန်းကြီးတို့ဝင်ငွေကပုံမှန်တောက်လျှောက်ရသွားတယ်ဆိုတာကရောအဲ့ဒါအကိုတစ်ချက်လောက်ရှင်းပြပေးပါလားဘယ်လိုပုံစံမျိုးနဲ့အမြဲတမ်းတောက်လျှောက်ရသွားတာလဲဆိုတာကိုအော်ဟုတ်ကဲ့ဘယ်လိုမျိုးပုံစံမျိုးနဲ့အမြဲတမ်းတောက်လျှောက်ရတာလဲဆိုရင်ကျွန်တော်တို့ဒီ network marketing လုပ်မှာကြတော့ပြောမယ်ဆိုရင်ကျွန်တော်တို့ကရေရှည်ကိုကြည့်ပြီးတော့ကျွန်တော်ဆိုရင်လေဒီအလုပ်မှာဝင်ရောက်လုပ်ကြတယ်ရေရှည်
ဘယ်လိုမျိုးပြောရမလဲဆိုရင်ပေါ့နော်ကျွန်တော်အနေနဲ့ပြောချင်တာကတော့ကျွန်တော်တို့ဒီကုမ္ပဏီကဒီ success small company ပေါ့နော်သူကရေရှည်ကုမ္ပဏီဖြစ်ပါတယ်ရေရှည်ကိုပဲကြည့်တယ်ကုမ္ပဏီပိုင်ရှင်တူကဒါကြောင့်လို့ဆိုရင်ကျွန်တော်အနေနဲ့ရေရှည်အတွက်ကိုပဲပေါ့နော်ပြောမယ်ဆိုရင်အများတန်းဝင်ငွေရနိုင်မှုအတွက်ကိုလည်းကုမ္ပဏီကောင်းမှပဲကျွန်တော်တို့အများတန်းရမှာပဲမဟုတ်ဘူးလားဟုတ်တယ်ဒါကြောင့်လို့ဆိုရင်အဓိကကုမ္ပဏီခိုင်မာမှုရှိတဲ့အတွက်ကိုကျွန်တော်တို့အနေနဲ့လည်းအများတန်းရေရှည်ရနိုင်တာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ပြီအဲ့ဆိုလည်းကိုလည်းတဘောပေါက်တင်တော့ပေါက်တော့ပါပြီဟုတ်ကဲ့ပါဟုတ်ကဲ့ဒီလေးကိုလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရပါတယ်ဟုတ်ကဲ့ပါနော်ဟုတ်ကဲ့ဒါနဲ့ကျွန်တော်မေးချင်တာတစ်ခုကအကိုကောဘယ်လိုပြောမလဲဒီတိုင်းမှာရောက်တာရောကြာပြီလားဟုတ်တယ်အကိုကတော့ရောက်တာကြာပါပြီအသက်16နှစ်ခန့်ကရောက်တာဆိုတော့အခုအသက်30နဲ့10နှစ်ဆိုတော့အနည်း20နီးပါးကြော့ကြော့ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့20ကြော့လာပါပြီဟုတ်ကဲ့ဒါပေမဲ့တိုင်းမှာနေရတာတော့အကိုတို့တွေစီးပွားရေးအများတန်းလို့လို့ကောင်းနေတဲ့ပုံစံတော့ဟုတ်ဘူးလေဟုတ်ကဲ့ပါအဲ့ဒီတော့တော့အပြင်စီးပွားရေးလုပ်တယ်ဆိုတာလေငါကြီးဟိုတည်တဲ့အတိုင်းပါပဲအပြင်မှာရတစ်ချက်မရတစ်ချက်ဆိုတော့အကိုတို့ရဲ့ဝင်ငွေတွေကပုံမှန်မဟုတ်ကြဘူးဟုတ်မဟုတ်တဲ့အတွက်ကြောင့်မလို့အခုအကိုလည်းဟိုကို့ဘဝအတွက်ခိုင်မာတဲ့လာစဉ်ဝင်ငွေမျိုးအကိုမလုံးတောင်မှတစ်ချိန်မှာအကိုအတွက်ပုံမှန်လာရလာမယ်ဝင်ငွေမျိုးတွေကိုအကိုလိုမျိုးအပြင်စည်းဝါးရေးတွေမှာရှာလုပ်တယ်စဉ်းစားတယ်ရှာဖွေတယ်ဒါပေမဲ့အကိုတချို့သောကုမ္ပဏီတွေမှာသွားပြီးတော့လုပ်တာအဆင်မပြေဘူးဒါပေမဲ့အကိုကြားတာတော့ success small ကအဲ့လိုမျိုးမဟုတ်ဘူးဆိုတော့အတန်ကြားလို့ဟုတ်တယ်မဟုတ်ဘူးအကိုလိုမျိုး success small မှာရာထူးနဲ့ဝင်ငွေရနေတဲ့ညီလေးကိုကိုကအကြည့်ဒါဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပါကျွန်တော်ကတော့ပြောချင်တာတစ်ခုကတော့ဒီကုမ္ပဏီကတော့ပြောမယ်ဆိုရင်လူတိုင်းအတွက်သင့်တော်ပါတယ်เนาะကျွန်တော်တို့ကုမ္ပဏီမှာဆိုရင်တကယ်ကိုအောင်မြင်နေတဲ့စီးပွားရေးသမားတွေလည်းလိုင်းလောက်လောက်ကင်တယ်လို့ပေါ့เนาะတာမန်လူတန်းစားစင်းရဲသားတွေလည်းအားလုံးလိုင်းလောက်လောက်ကင်ပါတယ်ဘာကြောင့်လဲဆိုရင်အဓိကအနေနဲ့ကတော့တထေးတွေရောဒေါက်တာဆရာဝန်အများကြီးပဲလူတန်းစားပေါင်းစုံဘာကြောင့်လာလောက်တာလဲဆိုရင်ဒီကုမ္ပဏီမှာကြတော့ပြောမယ်ဆိုရင်ပေါ့เนาะအများတန်းဝင်ငွေရပြီးွားလို့ရှိရင်အမွေနှစ်တောင်ပေးခဲ့လို့ရတဲ့ပြောမယ်ဆိုရင်ပေါ့เนาะရပိုင်ခွင့်တွေအများကြီးရှိတဲ့အတွက်ကြောင့်မလို့လူအများအခုလိုမျိုးရင်းနှီးမြှုပ်နှံမှုတွေနဲ့လိုင်းလောက်လောက်ကင်တာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါနော်အမွေနှစ်ပေးလို့ရတယ်ဆိုတာဘယ်လိုပုံစံမျိုးလဲနေလဲကိုယ်တို့ချက်လောက်ရှင်းပြပေးပါအမွေနှစ်ပေးခဲ့လို့ရတယ်ဆိုတော့တခြားပုံတခြားကိုပြောတာမဟုတ်ပါဘူးကျွန်တော်တို့ကုမ္ပဏီမှာရေရှည်အကိုဥပမာလှုပ်သွားမယ်ပေါ့လှုပ်သွားခဲ့မယ်ဆိုတော့အကိုအောင်မြင်သွားခဲ့မယ်ဆိုရင်တေးကြတဲ့အကိုမှာဝင်ငွေဆိုရရှိနေမှာပဲအဲ့တော့အပြင်စီးပွားရေးတွေဆိုရင်ဝင်ငွေရတာတော့မှန်တယ်ဒါပေမဲ့ကိုမရှိတော့တဲ့နောက်ပိုင်းမှာကိုမလှုပ်တော့တဲ့နောက်ပိုင်းမှာအဲ့ဒီဝင်ငွေကပုံမှန်ရဖို့ဆိုတာမဖြစ်နိုင်တော့ဘူးဘာကြောင့်လဲဆိုတော့ကိုကအလုံးမလှုပ်တော့တော့လေအဲ့လိုမျိုးဒါပေမဲ့ဆက်ဆက်စမောမှာတော့ကျွန်တော်တို့ network marketing အလုပ်လည်းဖြစ်တယ် network ကိုတိစောက်ပြီးွားလို့ရှိရင်တော့ဒါတသက်မှာတစ်ခါပဲတိစောက်ပြီးွားလို့ရှိရင်အများအားဝင်ငွေရနိုင်ပါတယ်ဘယ်လိုမျိုးရနိုင်လဲဆိုရင်ဒီ network တည်းရပဲဝေယူစားသုံးသူကိုရတိစောက်ထားတာဖြစ်တဲ့အကြောင်းလို့သူတို့တွေစားသုံးသူတွေရှိနေတဲ့ပြည့်ကျွန်တော်တို့ဝင်ငွေရမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အကယ်၍အကိုကစိတ်ဝင်စားတယ်ဆိုလို့ရှိရင်ပေါ့နော်ဒီစီးပွားရေးမှာလုပ်မယ်ဆိုရင်ကိုဘယ်လိုစပြီးလုပ်ရမလဲဆိုတာအကိုရှင်းပြပေးပါလားစိတ်ဝင်စားမယ်ဆိုရင်တော့ဘယ်လိုမျိုးစတင်လောက်ရမလဲဆိုရင်တော့ပေါ့နော်ကျွန်တော်တို့အခုနေတာကတော့ကျွန်တော်ထိုင်းနိုင်ငံမှာဖြစ်ပါတယ်ဟုတ်ပြီเนาะဟုတ်ကဲ့ပါအဲ့တော့အဓိကအနေနဲ့ကျွန်တော်ဒီဗီဒီယိုကြည့်နေတဲ့သူတွေကိုလည်းပြောပြချင်ပါတယ်ထိုင်းနိုင်ငံမှာကြည့်နေတဲ့မိတ်ဆွေလားပေါ့เนาะဒီဗီဒီယိုနောက်ပါလို့ရှိရင်လည်းမလေးရှားမှာလားစင်ကာပူမှာလားမြန်မာပြည်မှာလားเนาะနေရာတကာကြည့်ကြမှာပဲလေကျွန်တော်တို့ဒီဗီဒီယိုအဲ့တော့ကျွန်တော်ပြောချင်တယ်ထိုင်းနိုင်ငံမှာဆိုရင်တော့ passport လိုအပ်ပါတယ် passport နဲ့ကျွန်တော်တို့တွေ member ဝင်ရမယ်အသင်းဝင်ကြီးထိုင်းဘတ်ဝင်ဆို300ဘတ်နဲ့ online ပေါ်ကလည်းဝင်လို့ရတယ်လို့အပြင်မှာလည်းဝင်လို့ရပါတယ်ခင်ဗျအဲ့လိုမျိုး member ဝင်ပြီးတော့ပဲကျွန်တော်တို့တွေကိုကိုပြောမယ်ဆိုရင်ပေါ့နော်မိတ်ဆက်တဲ့သူတွေကိုပေါ့နော်ကိုကအဲ့လိုမျိုးချိတ်ဆက်ပြီးတော့မမာဝင်ပြီးတော့မှပဲ share ရဝင်ဘာညာပေါ့အဲ့လိုမျိုးတွေကျွန်တော်တို့တွေတွားပြီးတော့စီးပွားရေးလုပ်ရမှာဖြစ်ပါတယ်ခင်ဗျာနော်မမာစာဝင်ရမယ်ပေါ့ဟုတ်မမာဝင်ရမယ်ဟုတ်ကိုရဲ့ကိုပိုင် passport စာအုပ်ဒါမှမဟုတ်ရေလဲဘတ်စီချုံဖို့ပေါ့အဲ့လိုဟုတ်ကဲ့ဟုတ်အဲ့လိုမျိုးစာရွက်စာတမ်းအမှန်မှန်ကန်ကန်နဲ့ဟုတ်ရင်းဆုံးမမာဝင်ရမယ်ဟုတ်ကဲ့ပြီးတော့လို့ရှိရင်ဘလို့မမာဝင်ပြီးနောက်တစ်ဆင့်ကအကိုတို့ဘာတွေများရေရှည်လောက်သွားဖို့အတွက်ကိုပလန်ချထားတဲ့လူတွေဆိုရင်ဘာတွေဆက်လုပ်ရဖို့လိုအပ်သေးလဲဆိုတာကိုပို့တစ်ချက်လောက်ရှင်းပြပေးပါလားညီလေးအဓိကအနေနဲ့ကျွန်တော်ပြောချင်တာကတော့ရေရှည်လောက်ကင်ကျင်တဲ့သူတွေအတွက်ကတော့ကို့အနေနဲ့ဘာမှလုပ်စရာမလိုဘူးဒီကုမ္ပဏီမှာနီးစနစ်ပလန်တွေရှိတဲ့အတွက်ကြောင့်မလို့ကိုကအတွေ့အကြုံတွေအများကြီးရှိစရာမလိုဘဲနဲ့ဒီကုမ္ပဏီမှာမမာဝင်ပြီးွားတာနဲ့နီးစနစ်အတိုင်းကိုကလှုပ်ဆောင်သွားဖို့ပဲလိုအပ်ပါတယ်နီးစနစ်ဆိုတာကတော့ကိုကိုယ်တိုင်ကျွမ်းကျင်စရာမလိုဘဲနဲ့ဒီလိုမျိုးချမှတ်ထားတဲ့ပုံစံပေါ့ဥပမာအားဖြင့်ပြောရမယ်ဆိုဆက်ဆက် small company မှာ company မှာချမှတ်ထားတဲ့စနစ်ကိုအဲ့လိုမျိုးပေါ့စနစ်အဲအဲ့ဒီစနစ်ထဲမှာပို့ကိုကပွားပြီးတော့လှုပ်လိုက်ရုံပါပဲအရင်လည်းလွယ်ကူပါတယ်ဟိုရှင်းပြပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကိုနားမလည်တာရှိလို့ရှိရင်လည်းနောက်နေ့တွေနောက်နေ့တွေမှာညီလေးကိုလည်းအခုကိုသိရှင်တဲ့အရာလေးတွေလာပြီးတော့မေးမယ်ပေါ့နော်ဟုတ်ကဲ့ပါရပါတယ်လည်းအခုကိုကျေးဇူးပြုပြီးတော့ဖြေချပေးပါလို့အခုပြောချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်လည်းပြန်လည်ပြီးဖြေချပေးပါမယ်ခင်ဗျာနော်ဟုတ်ကဲ့အခုလိုမျိုးပြောပြပေးတဲ့အတွက်အခုလိုမျိုးဗီဒီယိုကိုကြည့်နေတဲ့သူတွေအတွက်ကောအခုအတွက်ကောဟုတ်ကဲ့ပါရှင်းပြပေးတဲ့အတွက်ညီလေးက
ိုအများကြီးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကြည့်ရှုနေတဲ့သူတွေကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာเนาะတင်ပါတယ်ခင်ဗျာမင်္ဂလာပါဟုတ်ကဲ့ပါ